อันนี้กานามูเซงวามูลีกานาพิเศษกานาพิเศษเซงวาพิลัดดะแล้วอันนี้สักคู่พิเศษสักคู่พิเศษมาเรื่องว่าสักคู่ดีเป็นสาวการะในเปรียบเทียบเราจะมูลเพราะกับเป็นสาวการะอุบาเบสันดาชิลงลงยาหัวขานะพิเศษสุดขานะดีกามาในเปรียบเทียบเราจะมูลขานะพิเศษมาส่วนใหญ่กามาอุบาเบสันดาลีลงไปยาหรอกขานะอุบาเบสันดีกามาอุบาเบสันดาลีลงเซวามูลีส่วนใหญ่เซวาพิลดันลายัตตาขานายรณะอุเบสดียัตตาเซวายรณะอุเบสิตติดีเซวาพิลดันลาส่วนใหญ่เซวาพิลดันกับตัวกามาพิจามาเป็นเซวาบาลเดี๋ยวถ้าเดี๋ยวไปไล่ไปมีบาบีส่วนใหญ่ที่ว่ากันถ้าก้าพิลดันยาเรอไปที่ว่าก้าพิลดันไม่ยาเรอไปก้าพิลดันไม่ยาเรอไปเนี่ยก้าพิสูจน์ว่ายาเรแต่ยาเรก้าอะไรอนุโลมาตพยาแต่พิสูจน์ว่าไม่ยาเรแต่ยาเรก้าแต่พิสูจน์ได้นับพยาพิมที่พิลดันยาเรอไปเนี่ยก้าพิสูจน์ว่ายาโดยยาดีอนุโลมนับพยาพิสูจน์ว่าไม่ยาเรแต่ยาเรก้าปริโลมาตพยาอนุโลมปริโลมาตพยาพิมยัตถาขานายรณะอุเบสดีสติอุบาเบสันดาลีโลตัตถาเซงวายรณะอุเบสิตติติเซงวาพิลดันยาลาไอ้ลีโลว่าสรุปที่ว่ากันแค่ตรงนี้มาชี้เลยอุบาเบสันดากามาอุบาเบสันดาตรงลงกันขานายรณะเราพิเศษยาเลยเซงวาพิลดันมโหคุสรุปว่าขานาพิเศษตะพยาพิสิมาบุยกานังกามาวัสระอุบาเบสันดานะชีสารูปาวัสระอารูปาวัสระอุบาเบสิตว่าปรินิพพายตันติเตตังอุบาเบสันดานังเตตังกานายรณะอุเบสติโนสติตังเซงวายรณะอุเบสิตติอิตริตังตาขานากานังอุบาเบสันดานังเตตังเจกากามาอุบาเบสันดาเลวอิตริตังตาขานากานังอุบาเบสันดานังเตตังกานายรณะสะอุเบสติเซงวายรณะสะอุเบสิตติยันตาวาปานาเซงวายรณะอุเบสิตติเซงวาพิลดันเนี่ยเซงวาพิลดันส่วนตัวกามาพิบยันเนี่ยมาเป็นเซงวาอย่างปาร์เรวกามาพิบยันอาโลแล้วตัตตาขานายรณะอุเบสิตติไอเซงวาพิลดันปุ๊กอาโลว่าขานาอุเบสิตลาสุดกามาอุบาเบสันดาลีเวตาขานากากามาอุบาเบสันดาลีดาขานาพิเศษยามอาจจะมาชี้ได้สองด้านอีกคนนึงเย่เอาไปสอบมาขานายวิกลาเนี่ยดูนัชเชย์เป็นที่ว่าการูปะอารูปะอันนี้จะอุบาเบสันดารีอะไรเหรอคะเซงวาพิลดันตะพยาแต่สองดารีอากงลงก็ตั้งเวทันสองด้านนะขานายวิกลานะเช่นรูปะอารูปะอันนี้จะอุบาเบสันดาตรงลงก็อาฆานากานะอุบาเบสันดานันตีดะตั้งเวทันสองด้านนะอาฆานากานะอุบาเบสันดานันตีดะเซงวายรณะอุเบสิตติโนสัตติดะขานายรณะอุเบสติตาฆานากานะอุบาเบสันดานันตีดะอันนี้อนุโลมนัพพยาเนี่ยปริโลมนัพพยาก็อะตัมมูมาตะคู่สุไลเนี่ยจันนาริอกงโนอ่ะวิภิงอกงโนอดุดุเว้ဖြစ်သွားတယ်แต่อนุโลมปุษสา၌ตันนิฐานปุญญีอะยาก็ฐานะตาဖြစ်เสียอย่าไปတော့เซงวาဖြစ်ละได้ไม่อยากอ่ะ2 3 4มาရှိတယ်สติอุปาเปสันดา3ลงอันนี้นะปุญญีก็ปิสิมาบุญกากามาวัตระอุปาเปสันดาဖြစ်သောတိပုရုဇဉ်အောက်ခရဏပုဂ္ဂိုလ်၂ယောက်ကာမတုကရိခုနဘုံမှာရူပဝတ္ထရဘုံတို့ဖြစ်ပြိနိဗ္ဗာန်ပြုလတ်တန်သောကာမဝတ္ထရဥပပိစ္ဆန္တဖြစ်သောတိပုရုဇဉ်အောက်ခရဏပုဂ္ဂိုလ်၂ယောက်ကာမတုကရိခုနဘုံမှာအောက်မတ်ကိုရ၍အရူပဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလတ်တန်သောကာမဝတ္ထရဥပပိစ္ဆန္တဖြစ်သောတိပုရုဇဉ်အောက်ခရဏပုဂ္ဂိုလ်၂ယောက်ယာဤသတိဥပပိစ္ဆန္တ၃လုံးကိုခန္ဓာဖြစ်စေတဖရာကောက်အနဖယခန္ဓာလည်းဖြစ်စေစိင်ဝါလည်းဖြစ်လက်တံစိင်ဝါဖြစ်လက်တံကကာမဖြစ်ပြန်ခဲ့ပါမလို့စိင်ဝါဖြစ်လက်တံဝင်ခဲ့ပြီးတော့ကာမဝဆရဘုံ၌နောင်ဖြစ်ပြန်ကောင်းသောဝိသေသနာလေးမှာကာမဝဆရဘုံ၌နောင်ဖြစ်ပြန်ကောင်းသောသာဃာနာကကာမဝဆရဥပပိစ္ဆန္တဖြစ်သောကုသိုလ်စဉ်ပုဂ္ဂိုလ်၄ယောက်အောက်ခရတံပုဂ္ဂိုလ်၂ယောက်လည်းယာဤတန်တရာကနောက်သာယာဤအပရိလောမခန္ဓာဖြစ်လက်တံတဖယကာမဖြစ်ပြန်တယ်မှာရှိတဲ့သံတရရဲ့အာဃာဏကမကုတ်အတ္တဉာဏ်ဥပပဇန္တရရဲ့ပေါ့ဒါလည်းခန္ဓာဖြစ်လက်တဆိုတော့ခန္ဓာဖြစ်လက်အောင်ခဲ့ပြီးတော့ဝိသေသနာမှာကာမဝါစရဘုံတိုင်းနောင်ဖြစ်ပြန်ကောင်းသော
သတိသောဆောင်တာဖြစ်သောပုရုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလထံပုဂ္ဂိုလ်၂ယောက်အာဃာဏကဝိကလနှစ်ချက်အာဃာဏကကာမဝဆရာဥပပိစ္ဆန္တာဖြစ်သောဒုက္ခတိအာဟိဒုက္ခတိအာဟိပုရုဇဉ်ပုဂ္ဂိုလ်အဲဒီဘက်က၃ခုကြတော့အစာဆုံးကောက်ရင်တော့မာဂုတ်ပရိသန္တိကိုဂုဇတိပင်ဆက်တင်တာကမ္မသကလ၄စီအစာစွာသောဇီဝတနဝကကလယုတ်တို့ဥပါဒခဏသမင်ဟုဆိုအပ်သောရူပဝဆရအရူပဝဆရဥပပိစ္ဆန္တာဖြစ်သောသူကတိအာဟိတိဟိပုရုဇဉ်ပုဂ္ဂိုလ်ယာဤအနုလောမတန်တရာလည်းယာဤတန်တရာကနောက်တာယာဤအဲဆောင်အရာဆိုကြည့်ပါဦးသမဗျာယတာဂါဏယေတနဥပိ္ပစေတိတတစေဝါယေတနဥပိ္ပစေတတိတိပစ္စည်းမဝိကာဏကာမဝဆရံဥပပိ္ပစံဒါနရေစာရူပဝဆရံအရူပဝဆရံဥပပိ္ပစေတဝပိဋိဘာယေတံတိတေတံဥပပိ္ပစံဒါနတေတံဂါဏယေတနဥပိ္ပစေတိနောစတေတံစေဝါယေတနဥပိ္ပစေတတိဣတရေတံတဂါနကာနဥပပိစ္ဆန္ဒနံတေတံဂါနာယတနေစာဥပိ္ပစေတိဇေဝယတနေစာဥပိ္ပစေတတိယတဝပါနာဇေဝယတနံဥပိ္ပစေတတိတတဂါနာယတနံဥပိ္ပစေတိတပိတံသဝန္ဒနံအဂါနကာနံဥပပိစ္ဆန္ဒနံတေတံဇေဝယတနေယဇေဝယတနံဥပိ္ပစေတတိနောစတေတံဂါနာယတနံဥပိ္ပစတိတဂါနကာနံဥပပိစ္ဆန္ဒနံတေတံဇေဝယတနေစာဥပိ္ပစေတတိဂါနာယတနေစာဥပိ္ပစတိအနုရောမပု္ပ္ပစာ၌တဏိဌံပုဝိအရာကပစ္စည်းမပဝိကာကာမဝဆရာဥပပိစ္ဆန္ဒဖြစ်သောတိဟိပုထုသင်အဖလတံပုဂ္ဂိုလ်၌ယောက်ကာမတုဂတိခုနှစ်ပုံမှရူပဝဆရဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလက်တံသောကာမဝဆရဥပပစ္ဆန္ဒဖြစ်သောတိဟိပုထုသင်အဖလတံပုဂ္ဂိုလ်၌ယောက်နာကာမတုဂတိခုနှစ်ပုံမှအရူပအောက်မက်ကိုရာ၍အရူပဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလက်တံသောကာမဝဆရဥပပစ္ဆန္ဒဖြစ်သောတိဟိပုထုသင်အဖလတံပုဂ္ဂိုလ်၌ယောက်ရာ၏နောက်နှစ်ဖက်ရာကာမဝဆရဘုံ၌နောက်ဖြစ်ပြန်ကောင်းသောအာကာနကသာဂန္ဓကာကာမဝဆရဥပပိစ္ဆန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလတံပုဂ္ဂိုလ်၂ယောက်လေရာဤတန်တရာကနောက်တာရာဤနောက်ပတိရောမပု္ပ္ပစာ၌တန်နိဌံပုဤရာကခတ်သိန်းသောရဘုံ၌ဩကာမအတ္တမတ္တဝဒုတိယဓမ္မအောင်မေဝါကာမဝဆရဘုံ၌နောက်ဖြစ်ပြန်ကောင်းသောအခသိန်းသောသဝန္တာဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အဖလတံပုဂ္ဂိုလ်၂ယောက်နောက်ပြီးတော့အာဃာဏကယအာဃာဏကကာမဝဆရဥပပိစ္ဆန္ဒဖြစ်သောဒုက္ကတိဟာအာဟိဒုက္ကတိအာဟိပုထုဇဉ်ပုဂ္ဂိုလ်နောက်ပြီးတော့တာဟိပတိတံတိအမဟာကုတ်ပတိတံတိမဟာကုတ်ပတိတံတိကိုကုတတသိပင်စတိန်တာအစစွာဟောပါဦးတကဟာလေလေကအမ္မစသစွာတော့ဟုတ်ဟုတ်ကမ္မကသလေးကကီဟုတ်တယ်ကမ္မသကလေးကြီးတမလေးပြန်ဆိုမယ်ဗျမဟာကုတ်ပတိတန်နေကိုကူစေတသိပ်ပြင်စတိန်တာကမ္မသကလေးစီအစစွာသောဇီဝိတနဝကကလတူဤဥပါဒခဏသမင်ကီဟုဆိုအပ်သောရူပဝဆရာအရူပဝဆရာဥပပိစန္တဖြစ်ရသတောဒသူုကကတတိိအားဟိဟိပုထုဇဉ်ပုဂ္ဂိုလ်ယာဤတန်တရာကနောက်တာယာဤရောမတန်တရာအလေနုရယောာမဤတန်တရာအနုရောမတန်တရာလည်း၎င်းနောက်တာယာဤပါအဟနုရောမတန်တရာလေယာဤတန်တရာကဟ၎င်းသောယာဤဟုတ်တယ်ပါအနုရောမတန်တရာလည်း၎င်းယာနောက်တာယာဤအနုရောမတန်တရာလေယာဤတန်အတနရုာရောမတန်တရာလည်းယာဤတမနုရောမတန်တရာလည်းယာဤတန်တရာက၎င်းနောက်တာယာဤတဏိဌံပုဥ္ယကခရင်သောသံတရီအဤအာဃာဏကရူပအရူပပရိသန္တိလည်းရတယ်လို့အနုလောမတန်တရားပုဒ်တွေလည်းရတယ်တန်တရားပုဥ္ယကတော့နောက်ဖို့အနုလောမတန်တရားကနောက်သာရတယ်လို့ပြောတာတမဒီဆိုရိုးတွေကတော့ဆရာမကြောချလို့မရဘူးနော်ပါဇက်ထဲမှာဆွဲရင်မကြောဆိုလိုက်တာနဲ့မှားလားမှန်လားဆိုတာကအကုန်လုံးသိပြီသားဖြစ်နေဒီဆိုဟုတ်တော့အဲ့တော့အဲ့ဒါဆိုရင်ပစ္စနိမ့်မှာအနာကမရတဲ့နေရာနေပစ္စုပန်ရတဲ့နေရာနေပြီးတော့ကျန်တာကပစ္စနိမ့်နှစ်ဖက်ရဆိုတော့
ဒီ7ဥပပစ္စန္တာ3လုံးအရွယ်အဲ့ဒါကျန်တာအကုန်လုံးကပစ္စနေနှစ်ဖက်ရဖြစ်သွားပြီ7ဥပပစ္စန္တာ3လုံးဖယ်ထားလိုက်အဲ့ဒါကျန်တာတွေကပစ္စနေနှစ်ဖက်ရပဲကာမဝစရေပရိနိဗ္ဗာန်ဒါနရူပဝစရေအရူပဝစရေပစ္စည်းမဘဝိကာဏံရေစရူပဝစရံအရူပဝစရံဥပပိစိတ်တော်ပရိနိဗ္ဗာန်ယိတံတိတေတံသောဒါနံတေတံဟမ်ကာမဝစရေပရိနိဗ္ဗာန်ဒါနရူပဝစရေအရူပဝစရေပစ္စည်းမဘဝိကာဏံရေစရူပဝစရံအရူပဝစရံဥပပိစိတ်တော်ပရိနိဗ္ဗာန်ယိတံတိတေတံသောဒါနံတေတံပဏိတံတေအကျဉ်းကကာမဝသရပရိနိဗ္ဗာန်တဖြစ်သောအရဟတဖလထံပုဂ္ဂိုလ်ပစ္စည်းမဘူကရူပဝသရအရူပဝသရဥပပစ္စံတဖြစ်သောတိပုရုဇဉ်အောက်ဖလထံပုဂ္ဂိုလ်၃ယောက်သံဝတဖြစ်သောအရဟတဖလထံပုဂ္ဂိုလ်ကာမတုကတိခုနဘုံမှရူပဝသရဘုံတို့ဖြင့်ပရိနိဗ္ဗာန်ပြုရတံသောကာမဝသရသံဝတဖြစ်သောတိပုရုဇဉ်အောက်ဖလထံပုဂ္ဂိုလ်၃ယောက်ရူပဝသရဘုံအချင်းချင်းဖြင့်ပရိနိဗ္ဗာန်ပြုရတံသောရူပဝသရဥပပစ္စံတသံဝတဖြစ်သောတိပုရုဇဉ်အောက်ဖလထံပုဂ္ဂိုလ်၃ယောက်ကာမတုဂတိခုနဘုံမှာအောက်မက်ကိုရ၍အရူပဘုံတို့ဖြစ်ပြိနိဗ္ဗာန်ပြုလက်တံသောကာမဝရဆောင်းတဖြစ်သောအောက်ခရတံပုဂ္ဂိုလ်၃ယောက်သုဘကိဏတယံသောရူပဝသရကိုဘုံမှာအောက်မက်ကိုရ၍အရူပဘုံတို့ဖြစ်ပြိနိဗ္ဗာန်ပြုလက်တံသောရူပဝသရဥပပစ္စံတဖြစ်သောတိပုထုဇဉ်ဥပပစ္စံဆောင်းတဖြစ်သောအောက်ခရတံပုဂ္ဂိုလ်၃ယောက်အရူပဘုံအချင်းချင်းဖြစ်ပြိနိဗ္ဗာန်ပြုလက်တံသောအရူပဥပပစ္စံဆောင်းတဖြစ်သောအောက်ခရတံပုဂ္ဂိုလ်၃ယောက်ရ၏အဲအဲ့ဒါကျမပစ္စနေဝိပင်းဆိုပြီးတော့တန်တရာအပြင်ပဲကောက်လိုက်ပေါ့ပါယဗျာယတာကာနာယေတနနုပိစေတိတတဇိဝါယေတနနုပိစေတတိတိသဗ္ဗေတံသဝေကသို့သဗ္ဗေတံသဗ္ဗေတံသူသဝန္တာနံအာကာနကာနံဥပပိစံတာနံတေတံကာနာယေတနနုပိစေတိနောသတေတံဇိဝါယေတနနုပိစေတတိကာမဝစရိပရိနိဗ္ဗန္တာနံရူပဝစရံအရူပဝစရံအရူပဝစရံဟာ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 ဘုရားပါရီအဟုတ်တယ်ရီရီဘုရားဝါစရီဘုရားဝါစရီအရူပဝါစရီပစ္စည်းမဘဝိကာနံရေစာရူပဝါစရံအရူပဝါစရံဥပပစ္စိတဝါပြိနိဗ္ဗာယေတံတိတေတံသဝန္တာနံတေတံဂါနာယတံနိသာဘုဂါနာယတံနိသာနုပိစေတိဇိဝါယတံနိသာနုပိစိတတိယတဝါပါနာသိဝရတနနုပိစိတ်တတိတတကာနရတနနုပိစတိတိပစ္စည်းမဘဝိကာနကကာမဝစရံဥပပစ္စံတာနရေစရူပဝစရံအရူပဝစရံဥပပစ္စိတဝပြိနိဗ္ဗာယေတံတိတေတံဥပပစ္စံတာနတေတံသိဝရတနနုပိစိတ်တတိနောသတေတံကာနရတနနုပိစတိကာမဝစရိပြိနိဗ္ဗာန်တာနရူပဝစရိအရူပဝစရိပစ္စည်းမဘဝိကာနံရေစရူပဝစရံအရူပဝစရံဥပပစ္စိတဝါပြိနိဗ္ဗာယိတံတိတေတံသဝန္တာနံတေတံစိန်ဝါယတနိသာနုပိစိတတိကာနာယတနိသာနုပိစတိပစ္စနိတံတရာကျွင်းကကာမဝစရံပြိနိဗ္ဗာန်တာဖြစ်သောအဲ့ဟိုမကောက်တော့ဘူးเนาะဗျာဒီခါလည်းပဲဆိုလိုက်ရမှာကာမဝဇ္ဇရာပြိနိဗ္ဗာန်တာဖြစ်တော့အရတ္တဖလတံပုဂ္ဂိုလ်အဟိမဘုံကရူပဝဇ္ဇရာအရူပဝဇ္ဇရာဥပပစ္စံတာဖြစ်တော့တိဟိပုတ္တဇံအဖလတံပုဂ္ဂိုလ်၃ယောက်သဝန္တာဖြစ်တော့အရတ္တဖလတံပုဂ္ဂိုလ်နောက်ရေစာကြတော့ကာတုနမကာမတုပတိခုနပုဂ္ဂိုလ်ရူပဝဆရာဘုံတို့ဖြစ်ပြီးပြိနိဗ္ဗာန်ပြုလက်တံသောကာမဝဆရာသဝန္တဖြစ်သောတိဟိပုတ္တဇဉ်အဖလတံပုဂ္ဂိုလ်၃ယောက်နောက်ရူပဘုံအချင်းချင်းဖြစ်ပြီးပြိနိဗ္ဗာန်ပြုလက်တံသောရူပဝဆရာဥပပစ္စန္တသဝန္တဖြစ်သောတိဟိပုတ္တဇဉ်အဖလတံပုဂ္ဂိုလ်၃ယောက်နောက်နံပါတ်၃ကကာမတုကတိခုနှစ်ပုံမှာအောက်မကိုရ၍အရူပဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလက်တံသောကာမဝဆရသဝန္တဖြစ်သောအောက်ဖလတံပုဂ္ဂိုလ်၃ယောက်နောက်တစ်ခါရူပသုဘကိဏတန်အောင်သောရူပဝဆရ၉ဘုံမှာအောက်မကိုရ၍အရူပဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလက်တံသောရူပဝဆရဥပပစ္စံတဖြစ်သောတိဟိပုတ္တဇဉ်နောက်ကဥပပစ္စံတသဝန္တဖြစ်သောအောက်ဖလတံပုဂ္ဂိုလ်၃ယောက်နာအာရူပဘုံချင်းချင်းဖြစ်၍ပြိနိဗ္ဗာန်ပြုလက်တံသောအာရူပဥပပစ္စံတသဝန္တဖြစ်သောအဖလတံပုဂ္ဂိုလ်၃ယောက်ရ၏ပါဗျာ။သဘောပေါက်လားဆရာ။ပေါက်တယ်ဗျာ။ဒါတွေက
ပထမမှာလည်းပဲသင်္ချာဝါရဟောတာပို့ပြီးတော့စိတ်ဝင်စားစရာကောင်းတယ်လို့ဇမတ်ကလည်းဝါရပဲဟောရတာပို့ပြီးတော့စိတ်ဝင်စရာကောင်းတယ်ဝိပင်္ဂဝါရတို့ကပါဠိအနအရာကောင်းတန်းဆိုယုံပဲအဲ့လိုဒီစိတ်ဝင်စားစရာမကောင်းဇမတ်မှာလည်းပဲတုဒ္ဓဝါရတွေကတန်းပြီးတော့ဆိုယုံပဲအဲ့လိုဒီစိတ်ဝင်စားစရာမကောင်းဘယ်မှာလဲအဇမတ်ဲ့လောက်ညမမရဘူးအနေလိုက်နေရညာမိပါတယ်အလေးကျင့်နေလို့ပါအဲအဲ့လိုလည်းညာအားကောင်းတယ်မဟုတ်ဆရာမတို့လည်းကိုမကောင်းဆရာဝန်တွေကများသောအားဖြင့်ညာကောင်းတဲ့လူတွေပဲနော်ညာကောင်းလို့ဆရာဝန်ဖြစ်တာပေါ့အဲ့တော့ဒါဆိုရင်အခုခါနာမူစေဝါမူလီပြီးသွားပြီခါနာမူစေဝါမူလီပြီးသွားရင်ခါနာမူကာယမူလီခန္ဓာမူလီရတ္တမူလီပောဓဗ္ဗမူလီအဲ့ဒါလည်းပြီးပြီပေါ့ဒါနောက်တကခါနာမူရူပမူလီသွားရင်ခန္ဓာမူရူပမူလီတဲ့ခန္ဓာဆိုရင်ဖြစ်စေဆိုခန္ဓာတမူလုံးပါခန္ဓာဖြစ်စေဆိုရင်စတ္တိဥပပ္ပဇန္တာ၄လုံးပဲ17ဥပပ္ပဇန္တာအဲရူပကြတော့ရူပဖြစ်လာတဲ့ဆိုရင်သူကစက္ခုနဲ့တူတယ်အဲရူပဖြစ်လာတဲ့ဆိုအလေးအပိုင်းလိုက်ပြင်စားဖြစ်ပြန်အပိုင်းလိုက်ပေါ့အဲဒီဘက်ကရတဲ့အပိုင်းဒီဘက်ကမရတဲ့အပိုင်းဖြစ်သွားပြီဟုတ်တယ်မလားဆရာမကျမကဟျမမအဲ့လိုလေးအဲ့လိုလေးလှုပ်လိုက်ရင်လည်းပဲသူကအဲ့ပိုင်းလိုက်နည်းနည်းပူလွယ်သွားတယ်အဲ့ဆိုမရတဲ့အပိုင်းတွေကဟိုအနာကမရတဲ့အပိုင်းတွေကပြစ္ဆုတ်ကံရသောတရားစီအနုလောမတစ်ဖက်ရပြစ္ဆုတ်ကံမရတဲ့တရားတွေကပစ္စနိတ်နှစ်ဖက်ရအနာကရတဲ့အပိုင်းတွေကပြစ္ဆုတ်ကံရတဲ့တရားကအနုလောနှစ်ဖက်ရပြစ္ဆုတ်ကံမရတဲ့တရားတွေကအနာကပရိလောမတစ်ဖက်ရဟုတ်တယ်မလားဆရာနော်ကျမဗျတန်းပြီးတော့အရာသိတာအဲ့ဒါဆိုရင်ဒါဆိုအခုခန္ဓာမူရူပမူလီဆိုရင်ခန္ဓာဖြစ်တဲ့တစ်ဖက်ရဆိုရင်ဒီဘက်ကပစ္စည်းမဘူဝိကာဏံကာမဝဆရံဥပပိစ္ဆံဒါနံယေသအရူပဥပပိစ္ဆိတ်တောပရိနိဗ္ဗာယေတံတိတေတံဥပပိစ္ဆံဒါနံတေတံခန္ဓာယရဏဥပိစ္ဆတိနောသတေတံရူပယရဏဥပိစ္ဆိတ်တိနှစ်ဖက်ယဣတရေတံသခန္ဓာကာဏံဥပပိစ္ဆံဒါနံတေတံနှစ်ဖက်ယနေပရိလောမတစ်ဖက်ယအတူတူပဲဘူဝင်းလေးအရာကောင်းလေးပဲနည်းနည်းကောင်းခန္ဓာယရဏေသဥပိစ္ဆတိရူပယရဏေသဥပိစ္ဆိတ်တိယတဝါပါဏရူပယရဏဥပိစ္ဆိတ်တိအိနှင့်ယတခန္ဓာယရဏဥပိစ္ဆတိဒီခန္ဓာဖြစ်စေရသာဆိုရင်ဒီ17ဥပပ္ပဇ္ဇနာနှလုံးပဲသံဝရရေအာခန္ဓကရေဒီအတွင်းမှာရှိတဲ့ရူပအရူပအတ္တနတ္တဥရေပေါ့သဗ္ဗေသံသံဝရဏအာခန္ဓကဏဥပပ္ပဇ္ဇနာနေတံရူပယရဏဥပိစ္ဆိတ်တိနောသတိတံခန္ဓာယရဏဥပိစ္ဆတိသခန္ဓကဏဥပပ္ပဇ္ဇနာနေတံပေါ့လောမဘုရားနဲ့တဏိဏဘုရားကပစ္စည်းမဘူဝိကကာမဝတ္တရဥပပိစ္ဆန္ဒဖြစ်သောတိဗုဒ္ဓေအောက်ခရတံပုဂ္ဂိုလ်2ယောက်ကာမတုဂတိ9ဘုံမှအောက်ဘဘုံရ၍အရူပဘုံတို့ပြိနိဗ္ဗာန်ပြုလက်တံသောအရူပဥပကာမဝတ္တရဥပပိစ္ဆန္ဒဖြစ်သောတိဗုဒ္ဓေအောက်ခရတံပုဂ္ဂိုလ်2ယောက်ရ၏နဘယကာဏလည်းဖြစ်စေရူပလည်းဖြစ်လက်တံရူပဖြစ်လက်တံပြင်စာဝဖြစ်ပြန်သောပြင်စာဝကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောဟုတ်တယ်မလားဇမဒီမှာဘုရင်အဲ့ဒါလေအရာောက်ထဲမှာเอသွေอးอနะေอတယ်လို့ะอะไรจังอะไรจังมึงรู้อะไรกูไม่รู้เข้าใจโอ้มแัต้ย่ที่นี่เนี่ยตุ้ยมีทีไรอะไรอายะก้าวมาอายะก้าวมากามาวัฏฏะบุญในน้องผิดเปลี่ยนกองโไม่ผิดนี่ลไอ้มาปิญสาวการะบุญในน้องผิดเปลี่ยนกองโตลูกลงไรบ้าอะไรเนี่ยเดี๋ยวมาเอไลน์เลยครับอะไรเนี่ยตัวเนี่ยตัวเปชาจี้มาติอะอะไรอะโหไล่ย่อในเนี่ยมาหาเนี่ยเรียกอะไรล้วยนี่หาနှစ်ဖက်ရဆိုရင်ပြင်စဩကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောသဂါနကကာမဝဆရဥပပိစ္ဆန္ဒဖြစ်သောပုရုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ခရဏပုဂ္ဂိုလ်၂ယောက်လည်းရ၏တန်တရာကနောက်သာရ၏ပေါ့ပရိလောမပု္ပ္ပာ၌တန်ဋိဌံဘုရားကအတူတူပဲပြင်စဩကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောသတိနောသံဝရဖြစ်သောပုရုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ခရဏပုဂ္ဂိုလ်၃ယောက်ကာဏယဝုက္ကလနှစ်ချက်သောအဂါနကကာမဝဆရဥပပိစ္ဆန္ဒဖြစ်သောသူကဒီအာဟေတေပုရုဇဉ်ပုဂ္ဂိုလ်ပြင်ရူပအရူပအတ္တနတဥပပိစ္ဆန္ဒတိသောตุกမာติယကုပ္ပตတุိกတံติอาหิตุกติอาหิมาหุละเปียสุวะမာယကုပ္ပမာယကုပ္ပတိတံတေကိုဂုစေတသိက်ပင်စတေနာကမ္မဇကလ၄စီအစစွာသောဇီဝိတနဝကကလယုတ်တို့ဤဥပါဒခဏတမင်တိဟုဆိုရသောရူပဝဆရအရူပဝဆရဥပပိစ္ဆန္ဒဖြစ်သောအချင်းချုပ်ကောင်းရင်တော့ရူပဝဆရအရူပဝဆရဥပပိစ္ဆန္ဒဖြစ်သောသူကတိအာဟိတိဟိပုရုဇဉ်ဒီဘက်ကရူပရိယရူပဥပပိစ္ဆန္ဒပါတဲ့အတွက်ပါတော့အောက်ဖလထံပုဂ္ဂိုလ်၃ယောက်ရ၏
သူကဒီအဟေတိဟေပုထုဇဉ်အောက်ခရဏပုဂ္ဂိုလ်သုံးယောက်ယာယီအနုလောမတန်တရာလည်းယာယီတန်တရာကနောက်သာယာယီတိုင်းတော်မမို့အဲ့ဒါလောက်ဆောင်ပါဦးကျမဖေရာယတ္တာခန္ဓာယတနံဥပ္ပစ္စတိတတ္တာရူပယတနံဥပ္ပစ္စိတ်တတိတိပစ္စည်းမဘဝိကာနံကာမဝဆရံဥပ္ပစ္စံဒုနံဧသာအရူပဝဆနံဥပ္ပစ္စိတ်တုအရူပဝဆရံကျမยဖေရာဧသာะอအรูရปူังပဝကျမဧသာအရူပဝဆရံဥပ္ပဟုစ္တ်စပိါတ်ဘတူုးอรูปังဆိုရပြီเยสาอรูปังឧបပ္ပစေဒီမှာလေးအပိုင်ရเยสาอรูปังကျမဖေရာဧသာအရူပံဥပ္ပစ္စိတ်တောပြိဋိဘာယိတံတိတေသံဥပ္ပစ္စံဒါနံတေသံခန္ဓာယတနင်္စာဥပ္ပစ္စတိဒါနခာန္ဓယာယတတနနင်္ဥပ္ပစာစ္စတိအမေမမဝါလို့ပြောခန္ဓာယတနံဥပ္ပစ္စတိနောနောစတေသံရူပယတနံဥပ္ပစ္စိတ်တိဣတရေသံသခန္ဓကာနံကာမဝဆရံဥပ္ပစ္စံဒါနံသာကဏကဏဆိုကာမကာဏကာမနဲ့ပဲလေသာကဏကလေးပြောတာနဲ့ကာမထည့်ရမှာဣတရေတံကခဏကာနံဥပ္ပစ္စံဒါနံတေတံခန္ဓာယတနင်္စာဥပ္ပစ္စတိရူပယတနင်္စာဥပ္ပစ္စိတ်တိယတဝပါဏရူပယတနံဥပ္ပစ္စိတ်တိတတ္တာခန္ဓာယတနံဥပ္ပစ္စတိတိတဗ္ဗေတံသဝန္ဒာနံအခန္ဓကာနံဥပ္ပစ္စံဒါနံတေတံရူပယတနံဥပ္ပစ္စိတ်တိနောစတေတံခန္ဓာယတနံဥပ္ပစ္စတိသခန္ဓကာနံဥပ္ပစ္စံဒါနံတေတံရူပယတနင်္စာဥပ္ပစ္စိတ်တိခန္ဓာယတနင်္စာဥပ္ပစ္စတိအနုလောမပု္ပ္ပာ၌တဏိဋ္ဌံပုဤအရာကပစ္စည်းမဘဝိကာကာမဝဆရာဥပ္ပစ္စံတဖြစ်သောတိယပုထုစဉ်အောက်ဖလတံပုဂ္ဂိုလ်၌ရောက်ကာမတုခိခန္ဓဘုံမှအောင်မအကိုရာ၏အလောဘဘုံတို့ဖြစ်၍ပြိလိပံတိယတံသောကာမဝဆရာဥပ္ပစ္စံတဖြစ်သောတိယပုထုစဉ်အောက်ဖလတံပုဂ္ဂိုလ်၌ရောက်ရာ၏နှစ်ဖက်ရာပင်စဘောကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောသတခန္ဓကာကာမဝဆရာဥပ္ပစ္စံတဖြစ်သောဥဒ္ဒဇဉ်ပုဂ္ဂိုလ်၏ရောက်အောက်ဖလတံပုဂ္ဂိုလ်၌ရောက်မေယဲဤတယကနောက်တယဤပတိလောမပု္ပ္ပာ၌တဏိဋ္ဌံပုံဤအရာကပင်စဝကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောခတ်သိမ့်သောသမန္တဖြစ်သောဥဒ္ဒဇဉ်ပုဂ္ဂိုလ်၏ရောက်အောက်ဖလတံပုဂ္ဂိုလ်၃ရောက်အာကနကာကာမဝဆရာဥပ္ပစ္စန္တဖြစ်သောဒုက္ကတိအာဟိသုကတိအာဟိဥဒ္ဒဇဉ်ပုဂ္ဂိုလ်ပြောမှာရူပအရူပအဲ့တော့ဘဟဂုတ်ပဋိသန္ဓေကိုခုစေသိပ္ပင်စတိန်တာကမ္မဇ္ဇကလတ်၄စီစစွာသောဇီဝိတနဘကကလတ်ယုတ်တို့ဤဩဘာတခဏတမေငိဟုဆိုအပ်သောရူပဝဆရာအရူပဝဆရာဥပ္ပစ္စန္တဖြစ်သောသုကတိအာဟိဥဒ္ဒဇဉ်ပုဂ္ဂိုလ်ပုရုษေအောက်ဖလတံပုဂ္ဂိုလ်၃ရောက်လေရာတိသူကတိအားဟဲ့တိဟဲ့ပုထုစဉ်သူကတိအားဟေတိဟေပုထုစဉ်အောက်ဖလတံပုဂ္ဂိုလ်၃ရောက်ရာဤအနုလောမတန်တရာလေရာဤတန်တရာကနောက်တာရဤပါဗျာတန်တရာလဲရာဤနော်လဲရာဤလို့ခွဲမဆိုပါဘူးလဲဆိုတာကစတာနိဗ္ဗဘုစနိဗ္ဗဘုကနေပြီးတော့ထွက်တာနိဗ္ဗကျဘမုမှာနေရာရှေ့ဘုရဲ့အဆုံးကဲသူဖတ်ရတယ်ကျမရှင်ကနိဗ္ဗာန်ဘုတ်တွေကိုနိဗ္ဗာန်ကုန်လုံးရှေ့ဘုတ်ဆုံးဖြတ်ထုံးအမှန်ပကျအဲ့ဒါမလို့သူကရှေ့ဘုတ်နဲ့လဲတန်တရာလဲရာရဤတန်တရာလဲရာဤမလို့ပါဘူးတန်တရာလဲရာဤအဲ့ဒါမလားဓမ္မမို့ပြညမကြောက်ပါနဲ့ရဲရဲတင်းတင်းဆိုပါအဲ့တော့ဒါဆိုဒီဘက်ကရူပဖြစ်လက်တက်မှာတင်းနဲ့အကုန်ကုန်သွားပြီအဲ့တော့သုံးမှရှိတဲ့ခန္ဓာဖြစ်စေမဟုတ်တဲ့တရားတွေကပစ္စနိနှစ်ဖက်ရပါသုံးလေးမှရှိတဲ့17ဥပါဝေဒနာနှလုံးအလွန်ကျန်တဲ့တရားတွေဒီနှစ်ခုကိုချမ်းလိုက်ကာမဝစရိပရိနိဗ္ဗာန်ဒါနရူပဝစရိအရူပဝစရိပစ္စည်းမဘဝိကာနရေစာအရူပဥပါပ္ပစိတ်တောပရိနိဗ္ဗာန်ယေတံတိတေသံသံဝန္တာနံတေသံအရူပသူဤတသက်ထုတ်တယ်ဆိုအရူပဆိုတဲ့နာမည်နဲ့ပဲသွားတယ်ရူပနဲ့တွဲမှာရူပဝစရံအရူပကိုညွှဲပြီးတော့အရူပဝဆရဆိုရတာနော်ဒီတစ်ခုတည်းဆိုရင်အရူပဆိုတဲ့နာမည်နဲ့ပဲသုံးရ
ဒါကမဝသရေပရိနိဗ္ဗာန်တာမြံရူပဝသရေအရူပဝသရေပစ္စည်းမဘုဂေကာဏယေစာအရူပဥပပစ္စိတ်ဝပရိနိဗ္ဗာန်ယိတ်တန်တိတေတံသုံဝန္တာနံတေတံသနိတံတရားတွင်ကကာမဝရပရိနိဗ္ဗာန်တာဖြစ်သောအရဟတဖရထံပုဂ္ဂိုလ်ပစ္စည်းမဘုဂေကာအရူပဝသရအရူပဝသရဥပပစ္စန္တာဖြစ်သောတေဝုရုဇဉ်အောက်ထံပုဂ္ဂိုလ်၃ယောက်သုံဝန္တာဖြစ်သောအရဟတဖရထံပုဂ္ဂိုလ်ကာမတုဂတိခန္ဓာဘုံမှာအောက်မက်ကိုရာယူအရူပဘုံတို့ဖြစ်ပြိနိဗ္ဗာန်ပြုလက်တံသောကာမဝရဆောင်းတာဖြစ်သောအောက်ခရတံပုဂ္ဂိုလ်၃ယောက်ဒုဗ္ဗခိဏတံသောရူပဝရကိုဘုံမှာအောက်မက်ကိုရာယူအရူပဘုံတို့ဖြစ်ပြိနိဗ္ဗာန်ပြုလက်တံသောရူပဝရဥပပစ္စန္တာဖြစ်သောတေဝုရုသင်ဥပပစ္စနာဆောင်းတာဖြစ်သောအောက်ခရတံပုဂ္ဂိုလ်၃ယောက်အရူပဘုံအချင်းချင်းဖြစ်ပြိနိဗ္ဗာန်ပြုလက်တံသောအရူပဥပပစ္စန္တာဆောင်းတာဖြစ်သောအောက်ခရတံပုဂ္ဂိုလ်၃ယောက်ရာယီအဲဝိပင်းဆိုတော့ပစ္စနိတံတရားအကျဉ်းပဲကောက်လိုက်နော်နာမယယတခန္ဓာယတနနှုတ်ပစ္စတိတတရူပယတနနှုတ်ပစ္စိတတိတိတပေတံသဝန္တာနအခဏကာနဥပပစ္စန္တာနတေတံခန္ဓာယတနနှုတ်ပစ္စတိနောသတေတံရူပယတနနှုတ်ပစ္စိတတိကာမဝစရိပြိနိဗ္ဗန္တာနရူပဝစရိအရူပရူပဝစရိအရူပဝစရိပစ္စည်းမဘဝိကာနေစာရူပရူေစာအဘဝစရံဥပပိစိတ်တောပြိမိပါယိတ်တံတိတေတံသဝန္တာတံတေတံအရူပဝစရံမလုပ်ပါနဲ့လို့ခုနပြောတာလေရေစာအရူပံလို့ပဲလို့ရေစာအရူပံဥပပိစိတ်တောပြိမိပါယိတ်တံတိတေတံသဝန္တာနံတေတံအရူပဝစရံပဲသူကအရူပဝစရဆိုတာရူပနဲ့နှစ်ခုတွဲရင်တော့အရူပဝစရလို့သုံးသူကြီးပဲတတ်တတ်ဆိုရင်အရူပလို့ပဲသုံးဒီမှာလည်းကြည့်ရတယ်လေရေစာအရူပဥပပစ္စိတ်တွားဆိုပြီးတော့ဒီမှာလည်းမမအဆလို့ရှင်ပြန်ပူဇော်လိုက်ပါဗျာကာမဝစရိပြိနိဗ္ဗာတာပြိနိဗ္ဗန္တာနရူပဝစရံအရူပဝရူပဝစရိအရူပဝစရိပစ္စည်းမဘဝိကာနရေစာရူပဝစရံဥပပစ္စိတ်တွားရေစာရေစာဝစရံရေစာအရူပဝစရံဥပပစ္စိတ်အရူပဝစရံမဟုတ်ဘူးအတ္တမအရူပံတ္တမဗျာကာမဝစရိပြိနိဗ္ဗာနိဗ္ဗန္တာနရူပဝစရိအရူပဝစရိပစ္စည်းမဘဝိကာနရေစာအရူပံဥပပိစိတ်ကြောပြိနိဗ္ဗာယိတ်တံတိတေတံသဝန္တာနခန္ဓာယတနိသာတေတံသဝန္တာနတေတံသဝန္တာနတေတံခန္ဓာယတနိသာနှုတ်ပစ္စတိရူပယတနိသာနှုတ်ပစ္စိတ်တိယတဝါပါနာရူပယတနနှုတ်ပစ္စိတ်တိတတခန္ဓာယတနနှုတ်ပစ္စတိတိပစ္စည်းမဘဝိကာနကပစ္စည်းမဘဝိကာနကာမဝစရံဥပပစ္စန္တာနဒေသာအရူပံဥပပစ္စိတ်တောပြိနိဗ္ဗာယိတ်တံတိတေတံဥပပစ္စန္တာနတေတံရူခန္ဓာရူပယတနနုပ္ပစ္စိတ်တိသောစတေတံခန္ဓာယတနနုပ္ပစ္စတိကာမဝစရိပြိနိဗ္ဗန္တာနရူပဝစရိအရူပဝစရိပစ္စည်းမဘဝိကာနဒေသာရူအရူပဝအရူပံဒေသာအရူပံဥပပစ္စိတ်တောပြိနိဗ္ဗာယိတ်တံတိတေတံသဝန္တာနတေတံရူပယတနင်္စာနုပ္ပစ္စိတ်တိခန္ဓာယတနင်္စာနုပ္ပစ္စတိပစ္စနိတန်တရားအကျဉ်းကကာမဝစရာပြိနိဗ္ဗန္တဖြစ်သောအရဟတဖလတံပုဂ္ဂိုလ်ရူပအရူပပစ္စည်းမဆိုပစ္စည်းမဘဝိကာရူပဝစရာအရူပဝစရာဥပပစ္စန္တဖြစ်သောတိယပုထုဇဉ်အောက်ဖလတံပုဂ္ဂိုလ်၃ယောက်သဝန္တဖြစ်သောအရဟတဖလတံပုဂ္ဂိုလ်ယောမကာမသဝန္တကာမတုဂတိခန္ဓာဘုံမှာအောက်မကိုရာ၍အရူပဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလက်တန်းသောကာမဝစရာသဝန္တဖြစ်သောအောက်ဖလတံပုဂ္ဂိုလ်၃ယောက်ရူပဥ္စကာမတုဂတိခွန်သူပကိနာတိတ်ပေါင်းသောရူပဝစရာ၉ဘုံမှာအောက်မက်ကိုရာ၍အရူပဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလက်တန်းသောရူပဝစရာဥပပစ္စန္တဖြစ်သောတိယပုထုဇဉ်ဥပပစ္စန္တသဝန္တဖြစ်သောအောက်ဖလတံပုဂ္ဂိုလ်၃ယောက်အရူပဝစရာမှာအရူပဘုံအချင်းချင်းဖြစ်၍ပြိနိဗ္ဗာန်ပြုလက်တန်းသောအရူပဥပပစ္စန္တသဝန္တဖြစ်သောအောက်ဖလတံပုဂ္ဂိုလ်၃ယောက်ရဤပါဗျာ။ညာဝတိဘောလေးတွေနည်းနည်းအားဆိုင်လိုက်ဦးနော်တော့တော့မှန်ပါဗျာ။ဝတိဘောအားနေနေဦးရ။အဲ့တော့ဒါဆိုရင်အဲဒီဘက်က
ရူပမူရူပမူလီပြီးမနမူလီပေါ့မနမူလီဆိုရင်ခန္ဓာဖြစ်စေမှာဒေခန္ဓာမနမူလီခန္ဓာဖြစ်စေအစတဲ့ဥပပိစ္ဆန္ဒလီလုံမနကြတော့မနဒီတိပါမမနဖြစ်လာတဲ့ပစ္စည်းမဘူကမှာတပါဆိုတော့ကျန်တာပေါ့အဲဒါဆိုရင်ခန္ဓာကဖြစ်စေရပြီးတော့မနဖြစ်လည်းမရတာကပစ္စည်းမဝိကာကာမဥပပိစ္ဆန္ဒကာမဥပပိစ္ဆန္ဒနှစ်ဖက်ရကြတော့ကျန်တဲ့ကာမဥဘောဣတိတိတံတာခာနာကနာဥပတာခာနာကလို့ဆိုလိုက်ရင်ခန္ဓာကာမမှာပဲရှိတယ်အဲဒါမျိုးလို့ကာမဝါစရထည့်เสียမလို့တော့တာခာနာကဟိဆိုဟာခန္ဓာကာမပဲရှိတာပဲတိတအတိတတယ်ပေါ့ဣတိတိတံတာခာနာကနာဥပပိစ္ဆန္ဒနံတိတံနောက်ပရိလမမှာဒီအနာဂတ်ရတဲ့ထဲကပစ္စုပ္ပန်မရတာဆိုရင်ဒီ7ဥပပ္ပစ္ဆန္ဒ3လုံးမှတပါကျန်တဲ့သံဝရအကုန်လုံးရဲ့ခန္ဓာယဝိကလနှစ်ချက်ရဲ့ရူပအရူပအတ္တနဲ့ဥပပ္ပစ္ဆန္ဒတရားမနာဖြစ်တဲ့တစ်ဖက်ရသဗ္ဗေသာသံဝရနံအခန္ဓကနံဥပပ္ပစ္ဆန္ဒနံတေသံပေါ့နှစ်ဖက်ရတခန္ဓကနံပေါ့နုလမပု္ပ္ပစ္ဆန္ဒတန်လိဋ္ဌံဘုရားကပစ္စည်းမဘူးကကာမဝဆရဥပပ္ပစ္ဆန္ဒဖြစ်သောတိဝိရုဇဉ်အောက်ခဏပုဂ္ဂိုလ်2ယောက်ယာဤအဲသူမတပါကျန်တဲ့တခန္ဓကကာမဥပေါ့အဲတော့နှစ်ဖက်ရပစ္စည်းမဘူးကမှတပါသာခာနာကကာမဝါစာရဥပပိစ္ဆန္ဒဖြစ်သောပုရုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ခဏပုဂ္ဂိုလ်၂ယောက်လည်းရ၏။တန်မြာကနောက်သာရ၏။တပရိလောမမှာဆိုရင်မနာဖြလတံဆိုတော့ဒီဘက်ကနံပါတ်၄ပြိနိဗ္ဗာန်တမတပါကျန်တဲ့သံဝရအကုန်လုံးအဲဒါပရိလောမဥစ္စာနဲ့တဏိဏမုယကပြိနိဗ္ဗာန်တမတပါပရိနိဗ္ဗာန်ဓမ္မတဘာခတ်သိမ်းသောသံဝရဖြစ်သောပုရုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ခရတပုဂ္ဂိုလ်၃ယောက်သင်္ခါနယဝိကလသောအာဃာနကကာမဝဆရဥပပိစ္ဆန္ဒဖြစ်သောဒုက္ခရိအဟိတုက္ခရိအဟိပုရုဇဉ်ပုဂ္ဂိုလ်ပြင်ဒီဘက်ကမဟာကုပ္ပရိသန္တေရူပအရူပဥပပိစ္ဆန္ဒတွေကောက်သူတို့လည်းပဲဒီဘက်ကပစ္စည်းမဘူးကဥပပိစ္ဆန္ဒလေးမပေါအောင်လို့ပစ္စည်းမဘူးကကိုကန့်လိုက်ပေါ့ပစ္စည်းမဘူးကမှတဘာရူပဝဆရအရူပဝဆရဥပပိစ္ဆန္ဒဖြစ်သောပစ္စည်းမဘူးကဥပပ္ပစ္ဆန္ဒတွေကိုကန့်လိုက်တာပစ္စည်းမဘူးကမှတပါသံဝရတွေကြတော့ပရိနိဗ္ဗာန်တပရိနိဗ္ဗာန်တကိုကန့်တယ်ပရိနိဗ္ဗာန်တမှတပါခတိသောသံဝရကိုရူပအရူပဥပပ္ပစ္ဆန္ဒတွေကြတော့ပစ္စည်းမဘူးကမှလည်းရှိနေတော့တမညာကောက်ရင်ပစ္စည်းမဘူးကလည်းပါလာမှာဆိုလို့ပစ္စည်းမဘူးကမှတပါရူပဝဆရာအရူပဝဆရာဥပသုကတိအာဟိတိဟိပုထုဇဉ်အောက်ဖလတ်ပုဂ္ဂိုလ်၃ယောက်ကြာဤနားကြပါအမသူကတိအာဟိတ်ကျန်ရောလို့ခရနော်ဟုတ်တယ်အရာကောင်းအရာကောင်းလေအရာကောင်းဒီမှာသူကတိအာဟိတ်ကျန်နေတယ်နော်သူကတိအာဟိတ်ကျန်နေတယ်ဒီမှာလည်းကျန်နေကဲအဲ့ဒါလည်းဆရာမဆိုကြည့်ပါအောင်ယတ္တအာကာနေတေနဥပ္ပစေတိတတမနာတေဥပ္ပစေတိအဲ့မှာပြောတာသာယတေနဥပ္ပစေတိသတိသာယတေစေတိဣဒံဌာနံဥတိနာယေသဥပ္ပစေတေတိဒေတဝါပါနာဥပ္ပစေတေတိဒေတခန္ဓာယတေနဥပ္ပစေတိတိသဗ္ဗေသံသောအခန္ဓာကိနာတေနောအနန္တကိစေသာကန္တနာမနိသာဥဒိတေဒီကနာယတေနသဥဒ္ဒဒပယလေးအဲလိုင်းလိုင်းရမမိရခင်အတန်းဟောမဖြစ်တော့ဘူးရရဆိုဆိုပါဆရာမဆရာမနားလဲပြီလားဆိုတာဆိုလားအတန်းမကြတော့လို့တက်တောင်းပြတောင်းနေဖြစ်သွားတယ်ဒီတော့လိုင်းကြွားတာလိုင်းကြွားတာအခုကြားလားမကြအဲအခုကပြန်ကြားရတယ်အခုကဘာတွေဆိုဘာလဲမသိဘူးဟုတ်ပါတယ်ကြားဆိုလိုက်မယ်နော်ဗျာဟိုလိုင်းကြွားလို့အဆူဆူဆူအစပြန်ဆိုလိုက်မယ်ဟုတ်ပါအခုရလားမင်းရောက်ရပြီတက်တာကန္နာရေတဲ့နာပြန်ကြပြန်မရတော့ပြန်
好的，的，好好的。的。啊，你啊，在你马上问你啊，你没读。嘛，手机有没有？扣下了，没有呀？不要呀嘞，还啥？哎，自家叫你呀嘞，啥时候来？不拿，还留别动，别动，别别动。你要出来一下，你要要是我们家啥呢？现嗯嗯。在他们也在那，我不在地，但他们那也在那，我不在的地，不是嘛？不干那干嘛？我是人，我不是大那地的。他那也在那，我不在地，诺萨地，他们那也在那，我不在的地。意大利的大干那干那，我不是大那地的。干那也在那，我不在地，们那也在那，我不在的地。要到我爸那，们那也在那，我不是的地，在大干那也在那，我不是的地，在别人说我大呢，阿干那干呢，我不是大呢，地的，们那也在那，我不是的地，诺萨地的，干那也在那，我不是的地，大干那干呢，我不是大呢，地的，们那也在那，我不是的，干那也在那，我不是的地，你家哪地在方？家家里，我家要到别干嘛去的啦，是吗？有。那俺女老妈不啥，那一单那一单不一，哎呀个，不是嘛不会干嘛干嘛干嘛，我说啦，五百块钱大撇多，这些不都是奥普勒的不不那样，然后，那呀，开业了该了，不是嘛不会干嘛的吧？你们不要大干那个干嘛，我说啦，五百块钱大撇多，不都是不鼓励呀，奥普勒的不鼓那样，来呀一，咱的呀个老板呀一。那不提罗马菩萨，那咱那天不也呀个？肯定都是文大批多，不嘛，就我是？嘞，我在那，我在那嘛，看到那时候，那路我咱们就家他搞妈个我，不灵不灵吧嘞，不灵那边长嘛，对吧？人家搞个嘛嘛嘛，那阿里边，他妈，在不那灵那边个长吗？吧，我这嗯，不我你也没，他妈儿子变臭麦片。你他妈不啥奶？对吗？不提罗马菩萨，那咱那天不也呀个？不是那边大妈的吧？肯定都是王大撇的，不就是不鼓励要，后来咱不鼓动摇。那阿康那个干嘛？我说了，五百块钱大撇多，多个的阿黑，多个的阿黑，不就是不鼓？那不是嘛？是不吗？会干，干嘛的吧？不是嘛？不会干嘛的吧？五百我说了，阿五百我说了，五百块钱大撇多，多个的阿黑，第一不就是好不漂亮！鼓？阿后来咱不鼓动摇加一。但努罗你马老咱的亚阿裔，内亚裔，老亚裔，咱的亚阿内噶亚，老大亚裔，阿内那乌巴比在那巴来着，都个的阿黑阿妹，是因吗？卢布里阿卢布里亚。Ruba bong dawi ra pere ne bang bima ruba uri aruba bong dawi ra pere ne bang bima ruba aruba uba be zanda di pare ra au na bo go dong yau le ya me na a thing pe san le jar do di ba ga tin ne tong ma kong kong wa bi mana phe la da ma ba ma ma chan do tin ne tong a e le ma jar do kana phe se ya 17 uba be zanda le yu ra da so da tu ma da ba chan na bo Kama wadre beri neiban dana, ruba wadre, aruba wadre, besi ma bui kana, ti tambo, tali we, kau le kau daba, kai ada sasu di bong tama. Tu ma biar. Tiada kana ye de na nubu se di ta ta mena ye na nubu se ta di di. Tapi dan so wu da na a kana da na uba bi se da na di dan kana ye de na nubu se di no sa di ta mena ye de na nubu se ta di. Kama wo se ri pi ni ban da na ruba wo se ri a ruba wo se ri pi si ma po wi da na di dan kana ye de ni sa nubu se di mena ye ni sa nubu se ta di. Ya ta wa pa na ma na ye de na nu bi se de di ta ta ka na ye de nu bi se di di pi si ma pu ka ran ka ma wa sa ran u pa bi se da na di ta ma na ye de na nu bi se de di no sa di ta ka na ye de na nu bi se di ka ma wa sa ri pi ni ban da na ru pa wa sa ri a ru pa wa sa ri pi si ma pu ka nan di ta ma na ye de ni sa nu bi se de di ka na ye de ni sa nu bi se di ပစ္စနိဒံတရားကျင့်ကကာမဝစရာပြိနိဗ္ဗန်တာဖြစ်သောအရတ္တဖလတံပုဂ္ဂိုလ်ဖြင့်ပစ္စည်းမပဝိက
รูปาวสระอรูปาวสระอุปาปิสันตาพิโตที่ผู้ดูจะอภิรดาปุกุตงยาสงวนตาพิโตอรัตตาภิรดาปุกุยาอีกแบบยาอีแต่ยังไม่ก็ซิมันจะบอกก่อนนะครับโอ้ซึ่งเราเราเก่าเนี่ยทำให้ตัวเด็กง่ายไปไปรู้ว่าไหมแต่ที่ท่ามาเด็กง่ายไปนั่นเล็กๆแต่เนี่ยหัวเล็กใหญ่ๆนี่แหละปูบิโรตัดดีใส่เนี่ยใส่อะไรปูบิโรอะไรปารโมอีเคกุศลตัวเราก็นะมานะอันเนนีี่้ยรูร้ายเยอะตัวอะไรอย่างนี้ยังฮจะีไหลรูนี่ไงรูยังจีไหลรูนี่ยังเนี่ยลูกพี่อ๋ออะกงน้องพี่สุนเนี่ยบอกว่ารู้มาไม่ใช่เปล่ากงน้องพี่สุนเนี่ยรู้มาไม่ใช่เปล่ากงน้องเราไปก่อนเนี่ยกูแค่เดียวธรรมกริกาเสียรู้ดีเลยนะกูว่าน้าท้องเนี่ยรู้ว่าก้องเลยด่าก้องเลยด่าตัวเราตัวเดียวน้าท้องเลยหาหรือว่าชดชีนี่เลยด่าแต่ว่าถ้าพี่สุนเนี่ยบอกว่าเราไม่ใช่เปล่ากว่าบอกว่าท่านนั้นจะเราไปชาติเราต่อจูซาวิโดพี่เนี่ยพี่พี่เนี่ยไปขอไปตามไอ้อะไรส่วนนี้เราเด็กอะครูบ้ามูมานามูลีมานามูลีบีวันธรรมามูลีเลยบีวอะไรก็รูปามูมานามูลีรูปามูมานามูลีส่วนรูปาพิเศษรูปาส่วนตัวเออสักคนหนึ่งตัวไปแต่รูปาอาจจะได้เลี้ยบูรารามาหน้าเส้นนักคนนั้นก็รู้รูปาพิเศษส่วนสัตย์งาอาจจะได้อุบาเบจันดารูปาพิเศษสัตย์อุบาเบจันดางาอุบาเบจันดาอาจจะได้อุบาเบจันดาตัวเดียวอาจจะได้มาบ่าวสัตย์งาดีกว่าตัวเดียวสัตย์งารูปาพิเศษดีกว่าเออมนาพิลาดันลาลูมนาพิลาดันสิมนาปริเนปุสิมาบุกมาดับพิลาดันอภงยาเลยอ่าถ้าเราดูไปในไปในเด็กขมาดูว่าพิลาดันยาเรอไปดูว่าพิลาดันมายาเรอไปเหตุอะไรถ้าพิลาดันมายาเรอไปเนี่ยก็พิสุบังยาดอเดียดีอนุโลมาดับไฟยาถ้าด้วยปุสิมาบุกินกาพิสวกการอุบาเบสันดาถ้าปุสิมาบุกินกาเนี่ยพิสวกการอุบาเบสันดาเนี่ยตีดันพิสมาบุญการเนี่ยเป็นสาวการอุปบัติสันดานเดียดนะเออรูปายรณะอุปสัตติโนสาเดียดนะมนายรณะอุปสัตติมนาสุรอิเดียดนะตาสิเออรูปาเนาะอิเดียดนะตารูปการนะอุปบัติสันดานเดียดนะบอกแต่เนี่ยนาทีตูมาดับบาจันเนี่ยรูปาพิเศษยาเรตยาเรตัวเป็นสาวการเรียมโหดรูปาอัตินัตตาอุปบัติสันดาบายาเรขจรอิเดียดนะตารูปการนะอุปาเบสันดานะตีตังบอกมนายะเออรูปายะเนสะอุปสัตติมนายะเนสะอุปสัตติอับริลมะมามนาเพลดะเป็นเนตุเป็นสาวกที่เป็นเนอรูปริบอกถ้าขณะยามาเอลโสยโนดูว่าเวรณะขณะเพลดะเป็นยะขณะเพลดะเนอดูดูเบบอกยะตามาปานาเวมนายะนะอุปสัตติเป็นสาวกที่เป็นอรูปริอาโลเอดูอัตตารูปายรณะอุปสัตติรูปพิเศษละส่วนสังฆาริอกงลงอะไรก็ไอ้เรื่องว่ารูปาวิกลามิชิโกะถ้าตัวสังฆาริอกงลงอย่างรูปก็อรูปาอุปาเบสันดาลินั่นลงสังฆาริอกงลงเนี่ยอรูปาอุปาเบสันดาลินั่นลงที่ว่ารู้มนาเพลดันตภัยะถ้าเป็นสังฆาริเนี่ยอรูปกานะอุปาเบสันดาเนี่ยตีดันตบิดาสังดานะอรูปกานะอุปาเบสันดานะเดดามนายรณะอุปสัตติติโนสาเดดารูปายรณะอุปสัตติตารูปกานะอิเดดามชุตารูปกานะอุปาเบสันดานะเดดามนายรณะสาอุปสัตติรูปายรณะสาอุปสัตตินุลมะพุทธานะอนิจจังปุญญากามนาภิเสตภยากาปิสิมาภูวิกาเป็นสาวกการะอุปาเบสันดาเพโตติปุรุเณอัครตังปุคคุ3อย่างยายีตุมาดาวาจันเนตารูปกาอุปาเปสันดาปิสิมาภูวิกามาดาวาเยสะโอการะอุปาเปสันดาอัตติญญะตะอุปาเปสันดาဖြစ်တော့အရှိကောင်းရင်တော့ပိစိမဘုကမ္မတဘာပင်သောကာရပရိသန္တိဘာနာရတသရတပင်စရိနာကမ္မဇကလ39စီ4စီအစစွာသောအတ္တညတဘာရတောကမ္မဇကလ39စီ4စီအစစွာသောဇူတနဝကကလယောတိဥပါဒခဏတမိကိဥစွာသောပင်စဝောကာရအတ္တညတဥပပိစန္တာဖြစ်သောပင်စဝောကာရအတ္တညတဥပပိစန္တာဖြစ်သောပုရုဇဉ်ပုဂ္ဂိုလ်4ယောက်အောက်ခရတံပုဂ္ဂိုလ်3ယောက်လည်းယာဤတန်တရာကနောက်သာယာဤအတ္တညတလည်းပါပရိလောမပု္ပ္ပဆာ၌တဏိဋ္ဌံဘုရားကပရိနိဗ္ဗာန်တမတပါမနာဖြစ်လက်တံသံဝရကိုကောက်မခြင်းပရိနိဗ္ဗာန်တခံ
ပရိနိဗ္ဗာန်ဓမ္မတစ်ပါးခါတိနောဆွန်တာဖြစ်သောပုရိသပုဂ္ဂိုလ်၄ယောက်အောက်ရဏပုဂ္ဂိုလ်၃ယောက်ပြီးရင်မနာရဲ့အရူပဥပါပေသနာနှလုံးကိုကောက်မယ်သူလည်းပဲပိစိမဘူရိကလေးကိုချမ်းမယ်ပိစိမဘူရိကမှတစ်ပါးသံဝန္တကိုကောက်ရင်ပရိနိဗ္ဗာန်ဓမ္မတစ်ပါးဥပပ္ပစ္စန္တကိုကောက်ရင်ပစ္စည်းမပူရိကမှတစ်ပါးအရူပဥပပ္ပစ္စန္တဖြစ်သောတေဘုရုဇဉ်အောက်ခလတံပုဂ္ဂိုလ်၃ယောက်ယာဤအနုလမတန်တရာလည်းယာဤတန်တရာကနောက်သာယာဤအဲတော့မို့တော့လိုက်စမှာဟောအဲ့ဒါလေးကျမဗျာယတရူပယတနဥပ္ပစ္စတိတတခဏယတနဥပ္ပစိတ်တတိပစ္စည်းမပဝိကာနပစ္စဝကာရံဥပပ္ပစ္စန္တနဒေသရူပယတနဥပ္ပစ္စတိနောသဒေသအနာယတနံဥပ္ပစိတ်တတိဣတရေတံသရူပကာနံဥပပ္ပစန္တာနံဒေတရူပယတနံသာဥပ္ပစတိမနာယတနံသာဥပ္ပစိတ်တတိယတဝပါနာမနာယတနံဥပ္ပစိတ်တတိတတရူပယတနံဥပ္ပစတိတိတဗေတံသဝန္တာနံအရူပကာနံဥပပ္ပစန္တာနံဒေတမနာယတနံဥပ္ပစိတ်တတိနောသဒေတရူပယတနံဥပ္ပစတိအာသုဘကာနံဥပပ္ပစန္တာနံဒေသမနာယတနင်္သာဥပ္ပစိတ်တတိရူပယတနင်္သာဥပ္ပစတိအနုလမဘုရား၌တဏိဌံဘုတ်ဤအရာကပစ္စည်းမဘဝီကပိစဝကာရာဥပပ္ပစန္တဖြစ်သောတိယပုထုအစဉ်အောက်ဖလတံပုဂ္ဂိုလ်၃ယောက်ယာဤနှစ်ဖက်ယပစ္စည်းမဘဝီကမတပါအတောပဲဆိုလိုက်မယ်နော်ဗျပိစဝကာအာပိစဝပိကစာဝရာအတဥင်ပညတပ္ပစန္တပစ္စဝကာရအတိညတဥပပ္ပစန္တဖြစ်သောဥရုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလတံပုဂ္ဂိုလ်၃ယောက်လေယာဤသအောံက်တဖလရတာံပုဂ္ဂိုလ်အောက်ဖလတံပုဂ္ဂိုလ်၃ယောက်လဲယာဤဒီမှာပြန်ပြန်အောက်ဖလတံပုဂ္ဂိုလ်၃ယောက်လေယာဤသံတရာကနောက်သာယာဤပတိလောမပု္ပ္ပစာ၌အနိဋ္ဌံဘုဟိအရာကပြိနိဗ္ဗန္တမတပါခတ်သိမ့်သောသဝန္တဖြစ်သောဥရုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလတံပုဂ္ဂိုလ်၃ယောက်ရူပအရူပစိမဘဝိကမတပါအရူပဥပပစ္စန္တဖြစ်သောတိဟိပုထုစဉ်အောက်ဖလတံပုဂ္ဂိုလ်၃ယောက်ယာဤအနုလောမတန်တရာလဲယာဤတန်တရာခာနောက်သာယဤပါဗျာအဲဒါတော့ပစ္စနေနှစ်ဖက်ရစနေနှစ်ဖက်ရဆိုရင်တိနေသုံးဟာမနာဖြစ်တဲ့အရာပါဘုံပါဝါပြီးမရှိကြဘူးလေးမှာကြတော့ရူပဖြစ်စေရပင်စရော17 5ဥပပ္ပစ္စနာနှလုံးပါပါပြီဒါဆိုရင်ဟိုသံဝတ္တတွေအကုန်လုံးရဲ့အရူပဥပပ္ပစ္စနာလေးရဲ့ကျမ်းပါပေါ့ဒါမှမဟုတ်ဒီဘက်ကပင်စရောကာရပရိနိဗ္ဗာန်တာလေးရဲ့အရူပဥစ္စာလေးရဲ့ကျမ်းပါပင်စရောကာရပရိနိဗ္ဗာန်တာနံအရူပေပစ္စည်းမဘဝိကာနံတေသံပေါ့ပင်စဩကာရီပရိနိဗ္ဗာန်ဒါနံအရူပေပစ္စည်းမဘဝိကာနံတေတံတိဋ္ဌံတရားချင်းကပင်စဩကာရပရိနိဗ္ဗာန်ဒါဖြစ်သောအရဟတဖလတံပုဂ္ဂိုလ်ပစ္စည်းမဘဝိကာအရူပဥပပ္ပစ္စတာဖြစ်သောအောက်ဖလတံပုဂ္ဂိုလ်၃ယောက်သံဝန္တဖြစ်သောအရဟတဖလတံပုဂ္ဂိုလ်ယာဤကံခွေပင်းဆိုပြီးတော့အပြင်းသာကောက်လိုက်တော့ဟိုမှန်ပါဗျာယတရူပယတနံနှုတ်ပစ္စတိတတမနာယတနံနှုတ်ပစ္စိတ်တတိတိတဗေတံသဝန္တာနံအရူပကာနံဥပပစ္စန္တာနံဒေသရူပယတနံဥပ္ပစ္စနုပ္ပစ္စတိနောသဒေသမနာယတနံနုပ္ပစ္စိတ္တိပြီးရမှာပစ္စည်းမဘဝိကပစ္စည်းမပစ္စဝကာရိဓမ္မပါပစ္စဝကာရိပြိနိဗ္ဗန္တာနံအရူပေပစ္စည်းမဘဝိကနံဒေသရူပယတနင်္သာနုပ္ပစ္စတိမနာယတနင်္သာနုပ္ပစ္စိတ္တိသတဝပါနာမနာယတနံနုပ္ပစ္စိတ္တိတတရူပယတနံနုပ္ပစ္စတိတိပစ္စည်းမဘဝိကာနံပစ္စဝကာရံဥပပစ္စန္တာနံဒေသမနာယတနံနှုတ်ပစ္စိတ်တတိနောသဒေသရူပယတနံနှုတ်ပစ္စတိပစ္စဝကာရေပြိနိဗ္ဗန္တာနံအရူပေပစ္စည်းမဘဝိကာနံဒေသမနာယတနင်္သာနှုတ်ပစ္စိတ်တတိရူပယတနင်္သာနှုတ်ပစ္စတိပစ္စနိတန်တယကျွင်းကပစ္စဝကာရာပြိနိဗ္ဗန္တာဖြစ်သောအရဟတဖလတံပုဂ္ဂိုလ်ပစ္စည်းမဘဝိကာအရူပဥပပ္ပစန္တဖြစ်သောအောက်ဖလတံပုဂ္ဂိုလ်၃ယောက်သဝန္တဖြစ်သောအရဟတဖလတံပုဂ္ဂိုလ်ယာဤပါဗျာအဲဒါဆိုရင်ရူပမူလည်းပြီးပြီနောက်ဆုံးမနမူနဲ့ဓမ္မမူမနမူနဲ့ဓမ္မမူတဲ့မနမူနဲ့ဓမ္မမူဆိုရင်တော့တဲ့အဲ့တော့ပြောပါအဲ့တော့မနဖြစ်စေမနကဘုံ30မနရဲ့နေပဲကဘုံ30ရှိအဲ့ဒါမနဖြစ်စေဆိုရင်17 5 ਨੇ ကာမရူပအရူပဥပပ္ပစ္စန္တတွေအကုန်လုံးပေါ့
အသင်္ကသဥပပိသန္တာလို့ရင်ကျန်တဲ့ဥပပိသန္တာတွေအကုန်လုံးမနာဖြစ်စေဓမ္မဖြစ်လက်တန်လာစေခြင်းပိုင်လိုက်တော့ဒီဘက်ကဓမ္မဖြစ်လက်တန်မရတဲ့အပိုင်ဒီဘက်ကရတဲ့အပိုင်အဲ့တော့မရတဲ့ဘက်ကမနာဖြစ်စေရတာကတစ်ဖက်ရပစ္စည်းမဘဝိကာနံဥပပိသန္တာနံဧတံကျန်တဲ့ဥပပိသန္တာအကုန်လုံးဣတရေတံသစိတ်တကာနံဥပပိသန္တာနံတေတံနဖယဣတရေတံသစိတ်တကာနံဥပပိသန္တာနံတေတံပေလောမမှာဆိုရင်မနာဖလတံရှားတဲ့ဘိုင်းတွေကနော်ပစ္စုပန်မရတဲ့သဗ္ဗေတံသောဒါနံရဲ့အတေနတဥပပိသန္တာလေးရဲ့ပေါ့သဗ္ဗေတံသောဒါနံအစိတ်တကာနံဥပပိသန္တာနံတေတံမထမတံတဖယနဖယသစိတ်တကာနံဥပပိသန္တာနံတေတံပေါ့လောမဘုဇာနဲ့တဏိဏဘုရားကပစ္စည်းမဘုရားကသတုဝေါကာရပင်စဝေါကာရဥပပိစ္ဆန္တဖြစ်သောတိပုရုဇဉ်အောက်ခရတံပုဂ္ဂိုလ်3ယောက်ယာဤပစ္စည်းမဘုရားကမှတပါးဟောတာဥပပိစ္ဆန္တပစ္စည်းမဘုရားကမှတပါးသတုဝေါကာရခတိသောဥပပိစ္ဆန္တတော့မလုံးနဲ့အတဉ္စဥပပိစ္ဆန္တဤပါဝါလေပစ္စည်းမဘုရားကမှတပါးသတုဝေါကာရပင်စဝေါကာရဥပပိစ္ဆန္တဖြစ်သောပုရုဇဉ်ပုဂ္ဂိုလ်4ယောက်အောက်ခရတံပုဂ္ဂိုလ်3ယောက်လည်းယာဤတန်တရာကနောက်တာယာဤဣလမဘုဇာနတဏိဏဘုရားကပြိနိဗ္ဗာန်ဓမ္မတဘာခန္တသောဆောင်တဖြစ်သောပုရိသပုဂ္ဂိုလ်၄ယောက်အောက်ခရတံပုဂ္ဂိုလ်၃ယောက်အတဉ္စဥပပိသန္တဖြစ်သောဒုက္ခတိအာဟိပုရိသပုဂ္ဂိုလ်ယာဤအနုလောမတန်တရာလည်းယာဤအဲဆံမှာအဲ့ဒါလေးနောက်ဆုံးပိတ်ဆိုကြည့်ပါဦးသမဗျာယတမနာယတေနံဥပ္ပစ္စတိတတဓမ္မယတေနံဥပ္ပစ္စိတတိဟိပစ္စည်းမဝိကာနံဥပပိစ္ဆန္တာနံတေတံမနာယတနံဥပ္ပစ္စတိနောစတေတံဓမ္မယတနံနုပ္ပစ္စိတတိဥပ္ပစ္စိတဥပ္ပစ္စိတတိအဲမှာဥပ္ပစ္စိတတိဣတရေတံသစိတ်တကာနံဥပပိစ္ဆန္တာနံတေတံမနာယတနိသဥပ္ပစ္စတိဓမ္မယတနိသဥပ္ပစ္စိတတိယတဝါပါနာဓမ္မယတနံဥပ္ပစ္စိတတိတတမနာယတနံဥပ္ပစ္စတိတိတပိတံသဝန္တာနံအစိတ်တကာနံဥပပိစ္ဆန္တာနံတိတံဓမ္မယတနံဥပ္ပစိတ်တိနောစတိတံမနာယတနံဥပ္ပစတိစိတ်တာစိတ်တကာနံဥပပိစ္ဆန္တာနံတိတံဓမ္မယတနိသဥပ္ပစိတ်တိမနာယတနိသဥပ္ပစတိအနုရောမပု္ပ္ပာ၌တဏိဋ္ဌံဘုရားအရာကပစ္စည်းမသောပစ္စည်းမပဝိသတ္တဝောကာရပစ္စဝောကာရပစ္စည်းမပဝိကဥပပစ္စံတဖြစ်သောတိဟိပုတ္တုဇေအောက်ဖလတပုဂ္ဂိုလ်3ယောက်နောက်နှစ်ဖက်ရကြတော့ပစ္စည်းမပဝိကမတ္တပါသတ္တဝောကာရပစ္စဝောကာရကိုလိုတဲ့အောက်ဖလ3ယောက်ယာဤယာဤဒီလို့လေဩယာဤယာဤကြတယ်ဒီမှာဒီမှာတပည့်ဆက်ဆိုသွားမိရဲ့ဒီမှာပြန်ဆိုမယ်ဗျအနုရောမပု္ပ္ပာ၌တဏိဋ္ဌံဘုရားအရာကသတ္တဝောကာရပိစ္ဆဝောကာရပစ္စည်းမဘဝိကပစ္စည်းမဘဝိကကိုအရင်ဆိုလားပစ္စည်းမဘဝိကအရင်ဆိုရမှာတမပြန်ဆိုရအနုရောမပု္ပ္ပာ၌တဏိဋ္ဌံဘဝိယကပစ္စည်းမဘဝိကသတ္တဝောကာရပိစ္ဆဝောကာရဥပပစ္စံတဖြစ်သောတိဟိပုတ္တုဇဉ်အောက်ဖလတပုဂ္ဂိုလ်3ယောက်ယဤနောက်နှစ်ဖက်ရကြတော့ပစ္စည်းမဘဝိကမှတပါဟုတ်ကတာစိတ်တကတော့မပြောစရာမလိုတော့ဘူးပေါ့နော်ဗျာမလိုမလိုမလိုဝေါကာရပိစ္ဆဝေါကာရဥပပိစ္ဆန္တဖြစ်သောဥထုဇဉ်ပုဂ္ဂိုလ်၄ယောက်အဖလတံပုဂ္ဂိုလ်၃ယောက်လည်းယာဤတန်တရာကနောက်သာယာဤနော်ပတိလောမပု္ပ္ပာ၌တဏိဋ္ဌံဘုံဤအရာကပရိနိဗ္ဗာန်တမတ္တပါခတ်သိမ့်သောသဝန္တဖြစ်သောဥထုဇဉ်ပုဂ္ဂိုလ်၄ယောက်အဖလတံပုဂ္ဂိုလ်၃ယောက်နော်အတိတ်ကအတ္တညတအတ္တညတဥပပိစ္ဆန္တာဖြစ်သောဒုက္ခတိအာဟိပုထုဇဉ်ပုဂ္ဂိုလ်ယာဤအနုလောမတန်တရာလည်းယာဤတန်တရာကနောက်သာယာဤပါဗျာအတုဝကာရပင်စဝကာရဆိုရင်ဒါသစိတ်တကမသိပါဘူးမလားဟောသိပြီဖေရဒီမှာဥဒေသနာမလို့တော့ဘောနော်ဥဒေသနာဆိုတာကတန်တရာဖြစ်เสียရှိတဲ့နေရာတွေမှာပဲအဲ့တန်တရာတွေကိုပယ်ဖောက်လို့တဲ့အတွက်ကြောင့်မလို့ဥဒေသနာမာတာဆိုတာလေဟုတ်တယ်မလားတမရ။အပင်စဝကာရပြောလိုက်ရင်ဟာဒါသစိတ်တကောက်ပြောတာလားအစိတ်တကောက်ပြောတာလားလို့ဟိုတန်တရားဖြစ်เสียရှိတယ်။မရှိဘူးဗျ။အင်းမနဲ့ပေါ့ညီမဟုတ်တယ်မလား။တမရဗျ။အဲ့တော့ဘာကခုနလိုပြောဟိုတခဏကနဲ့ကာမဝါစတာဥပပိသနနဲ့တခဏကလို့ပြောလိုက်ရင်ဟာဒါကာမောက်ပြောတာလားသူပေါက်ပြောတာလားဟိုတန်တရားဖြစ်เสียရှိတာ။မရှိရောဗျ။
တကနကဆိုဘာပဲရှိတော့ကာမပဲကရှိမ္တာဘပေါ့ကာမပအဲဲဒရါှိရ။ကကာမဝဆရာလေးဘာထည့်စရာမလိုတော့ဘူးเนาะတမအဲန်တပဘောသနေတန်တရားအကျဉ်းကြတော့ဘာပဲကြံတော့ပရိနိဗ္ဗာန်တဒမါန်နတော်ပဲကြံနေတမအန်ဲစတုကာရပင်စဝကာရပရိနိဗ္ဗာန်ဒါဖြစ်တော့အရတ္ထပဏ္ဏပုဂ္ဂိုလ်ယိအဲ့ဒီအောက်မှာသူကနော်ဟိုလေးပေါ့နော်အမှားဟိုအမှားလေးနော်ဟိုမှတ်ချက်လေးကြီးထားတယ်ပေါ့နော်ဒီတမပုန်ဂ္ဂလဘာရနိုင်တဲ့သဗ္ဗေသံသမ္မာဒါနံဟုတဲ့သဗ္ဗတရာနေဟောတော်မူတော်လေတဲ့အရဟတဖလထံကိုကျင့်ပြီးကောက်ပါတဲ့ဒီမှာသဗ္ဗေသံသမ္မာဒါနံအဲအာသခုကာနံအခါနကာနံအရူပကာနံအစိတကာနံဆိုပြီးတော့အဲ့မှာသဗ္ဗေသံပရိလောမတဖယရီမှာသဗ္ဗေသံသမ္မာဒါနံဆိုပြီးတော့သဗ္ဗတရာတွေနဲ့ပုံဟောတာတော့ဟောယန္တာရဲ့သမ္မာဒါကိုလည်းကောက်အောင်လာလို့မေးစရာရှိတဲ့တော့ကြောင့်မို့လို့သဗ္ဗေသံသမ္မာဒါနံဟုသဗ္ဗတရာနဲ့ဟောတော်လည်းပဲတဲ့အရဟတထံကိုကျင့်ပြီးကောက်ပါတဲ့ဒါဖြင့်အရဟတဖလထံကိုမရပါပဲနဲ့သဗ္ဗတရာနဲ့ဘာကြောင့်ဟောတာလဲဆိုရင်နဲ့သဗ္ဗတရာပြီးတဲ့သဗ္ဗရေတသဗ္ဗနိဗ္ဗရေတသဗ္ဗဟု၍နှစ်မျိုးရှိ၏တဲ့သဗ္ဗရေတသဗ္ဗဆိုတာကဘာလို့အကျဉ်းအကျံရှိတဲ့သဗ္ဗနိဗ္ဗရေတသဗ္ဗဆိုတာအကျဉ်းအကျံမရှိတဲ့သဗ္ဗအဲ့လိုမျိုးနှစ်မျိုးရှိတယ်တဲ့အဲ့နှစ်မျိုးထဲမှာအခုကအဲဒီပဏ္ဏပတိလောမတဖက်ရမှာပါတဲ့သဗ္ဗတရာပြီးတဲ့နိဗ္ဗရေတသဗ္ဗမဟုတ်ပါဘူးတဲ့အဲအကျဉ်းအကျံတဲ့တဘာမဟုတ်ပါဘူးတဲ့သဗ္ဗရေတသဗ္ဗတာဖြစ်တဲ့အတွက်ကြောင့်မို့လို့ပါတဲ့နော်ဒါဟုပကိမရဲ့ဆိုရင်အာရမဏသင်္ကန်းမှာအာအကုသိုလ်စိတ်တို့အကုသိုလ်စိတ်တွေအာရုံပြတဲ့အခါမှာလောကုတ္တရဝိသီတာသဗ္ဗရမဏာနိဟောလောကုတ္တရဝိသီတာသဗ္ဗရမဏာနိသဗ္ဗအာရမဏဟောအလုံးစုံသောအာရုံလို့ပြောတာပဲလို့သူကအဲ့မှာလည်းပဲအဲ့သဗ္ဗအရာအာရုံအကုန်လုံးကိုယူရမှာလားမမယေူပရါဘူမးေရမဟုတ်ဗျာဗတ်လောကုတ္တရကိုအာယုံမပြုတ်နိုင်အောင်လေ။ဒါကြောင့်မလို့လောကုတ္တရချင်းအလုံးစုံသောအာယုံ။ဒါဆိုသူကလည်းဘာတတ်ပါပဲလို့သဗ္ဗရိတသဗ္ဗသဗ္ဗတိတသဗ္ဗပဲအရဟံမာကုသိုလ်တို့ကုသိုလ်ဘိညာဉ်တို့ရဲ့အာယုံကိုပြတဲ့နေရာမှာလည်းပဲအရဟတမဂ္ဂဖလဝိသီတာသဗ္ဗရမဏာနိလို့လာတာမလား။တမအဲ့မှာလည်းပဲသဗ္ဗရမဏာနိမှာသဗ္ဗဆိုတာကဘာမပါဘူးလို့အရဟတမအရဟတဘုအာယုံလို့ပါဟုတ်တယ်မလား။တဒမါကြောင့်မလို့သူတည်းလည်းပဲအဲ့သဗ္ဗလည်းဘာသဗ္ဗပဲလို့သဗ္ဗရိသတဗ္ဗသဗ္ဗတိတသဗ္ဗပဲအရတ္တမအရတ္တဘုအာယုန်ကြီးတွင်းကြံနေသေးတယ်။အဲနောက်ဆုံးမဟာကရိယာအဲကရိယာအဘိညာဉ်ဟောဖို့သူတို့ရဲ့အာယုန်ကိုပြတဲ့အခါမှာတော့တပ္ပထာပိတပ္ပရမဏာနီးတဲ့။ဟောသူတို့ကြတော့အဲ့မှာပါတဲ့တပ္ပရမဏာမှာပါတဲ့တပ္ပကြတော့ဟိုအကျဉ်းကျံမရှိတဲ့အာယုန်ဟိုအကုန်လုံးကိုပဲပြောလို့ယူရတော့မှာ။အဲကြောင့်မလို့ရှိရနေတပ္ပထာပိဆိုပြီးတော့ထည့်ရတာ။အဲကြောင့်မလို့အဲတပ္ပထာပိတပ္ပရမဏာနီးမှာပါတဲ့တပ္ပကြတော့သူကအာယုန်ကိုအကျဉ်းကျံမရှိတော့ဘူး။အကုန်လုံးကိုအာယုံပြုနိုင်တယ်အကုန်လုံးကိုတိသွားတာအဲကြောင့်မလို့အဲ့တဘကြတော့ဗာတဘဆိုတာတော့နိပတိသာတပါဖြစ်ပါအဲနိပရိသတဘဖြစ်သွားတယ်အဲကြောင့်အခုဒီမှာပန္တီမှာလည်းပဲဥမာပန္တီမှာဆိုရင်အဲသက္ခုမှုသောတာမှုတွေယတသက္ခာယနာဥပိ္ပဇ္ဇတိသက္ခုဖြစ်စေဟောတသက္ခုကပင်သောကာရဥပပိ္ပဇ္ဇန္တာတွေရတယ်ယတသောတာယနာဥပိ္ပဇ္ဇိဋ္ဌအာမန္တာပရိလမသာသောတာဖြစ်မှုတွေသောတာဖြစ်မှုဆိုကာမပုဂ္ဂိုလ်အာလုံရူပပုဂ္ဂိုလ်အာလုံအရူပပုဂ္ဂိုလ်အာလုံအတဏ္ဍပုဂ္ဂိုလ်ဥစ္စာအာလုံအကုန်လုံးမရဘူးလားညီမရတယ်ဗျဟိုကျွမ်းကြံရှိလားရှိဘူးเนาะအဲအဲ့မှာအဲ့ဒီမှာသောတာဖြစ်မှုတဲ့ပုဂ္ဂိုလ်တွေကသက္ခုဖြစ်သက္ခုဖြစ်စေလားဆိုရင်အဲသက္ခုဖြစ်စေရအခုနပြင်သောကတသက္ခုကပြင်သောဥပပ္ပဇ္ဇန္တလေးပဲရတာမှာအဲ့မှာသောတာတွေအကုန်လုံးရယ်နောက်တစ်ခါသက္ခုရဲ့ဝိကလ၃ချက်ရယ်အတ္တနဲ့အရူပဥပပ္ပဇ္ဇန္တလေးရယ်ကိုတပ္ပိတံသောတာနဲ့အသက္ခုကနဲ့ဥပပ္ပဇ္ဇန္တနဲ့လို့ပဲထုတ်ခဲ့တာလေတမန်ဒပါပန္တိပရိလောမတဖယနဲ့ပန္နပရိလောမတဖယကဝိသေယအတူတူပဲဒီကပန္တိပရိလောမရဲ့သက္ခုမှုသောတာမှုလေးပရိလောမတဖယလည်းတပ္ပိတံသောတာနဲ့အသက္ခုကနဲ့ဥပပိစ္ဆန္တနဲ့ပဲပန္နပရိလောမတဖယရဲ့ဝိပင်းကလည်းတပ္ပိတံသောတာနဲ့အသက္ခုကနဲ့ဥပပိစ္ဆန္တနဲ့ပဲဝိပင်းတူတယ်အဲကြောင့်မလို့ရှိမှတော့ပန္တိတို့ကပရိလောမတဖယရဲ့ဝိပင်းမှမူပန္နပฏิပတ်ဝိပင်းထွာတဖယချင်းတူဆိုပြီးတော့ဆက်မကြက်ခဲ့တယ်မလားအဲမဟုတ်ပါဘူးဆက်မစုခဲ့တယ်မလားအကြက်ခဲ့တာဆက်ဖြစ်ပါရဲ့ခင်ဗျာဒါပေမဲ့ပြေးသွားပြန်ချက်ပါတယ်ချက်ပါတယ်ဟုတ်ဟုတ်အဲချက်ခဲ့လာလို့ဟုတ်ပြီနည်းလို့ပေါ့နော်မိသွားဟုတ် sorry sorry ဦးနေချက်ခဲ့လာလို့မှားပြီးတော့မေးမိလိုက်လို့ချက်ပါခင်ဗျာဟုတ်ပါပြီအဲ့ဒါချက်ခဲ့လာလို့ပြန်မေးတာပေါ့နော်ပြန်မေးလိုက်တာအဲ့မှာဝိပင်းကအတူတူပဲလေဒါပေမဲ့လို့ဝိပင်းအတူတူပဲမဲ့လို့ဟိုပန္တိရဲ့ပရိလောမမှာတပ္ပိတံသံဝရနဲ့ကြတော့အကျဉ်းချံမရှိတဲ့တပ္ပယန္နာဘုဂောမပေါ့လားခတ်တင်းသောသံဝရပဲတော့ဘုရုသင်ဘုရောက်ခဏတံဘုဂို၄ရောက်ယန္နာဘုဂောယန္နာကြတော့အကုန်လုံးဖြစ်ခုတယ်လေမှတ်တယ်မလားဟုတ်ပါ
ปริปันนายดูแลกับปริลมาตัวพยาตาว่าแต่เราจะรับตัวมาเบาดูพิสิมาคุยกับมาเบาเลยพี่มาปมราิเปนลี่่าแบบนั้นอาจารย์มาตัวมาเบาดูฉันน่ะอมืาเบมาอาจารอย์มืาดมูตัวปันที่ปริลมาตัวพยาอนุลมปริลมาตัวพยาตาว่าแต่เราการในบริดาตาบะฉันน่ะเอาไปเลยตาบะปันนายปริลมาอนุลมปริลมาตัวพยาตาว่าจะรับตาบริดาตาบะอฉืันมน่ะมาไปเลยตาบะตาว่าแต่เรานะคือว่าไอ้ลูกทูเดย์ใช่ไหมใช่ไหมน่าน่าเลยเนี่ยมาอาจารย์มาน่าเลยเด็ดพี่อ่ะน้าเลยล่ะลุงมีติ๊กน้ำมาเลยลุงพี่มาเลยน้าเลยเลยมาล่ะลุงมีอะไรเนี่ยเลยมาเลยพี่อ่ะไอ้อะไรสินดานิโรธะอ่ะสอรี่อุบาระปานาบุกลาบีวาบิดาดาวเขาพี่ดาวโอ้เอ็นยี่อะไรถ้าไปลูกเวลาเรามาถ้าพี่ดาวเอ็นยี่เราบีวาบิดูตามเปลี่ยวยาเลยใช่ไหมเอ็นยี่มาดีทีมูรีคู่เปลี่ยวกันเลยมูมูรีเลยบ่เนาะใช่ไหมเอ็นยี่ยังถ้าดีก็ยังไม่รู้เอามาไอรันนาได้มาตัวไล่สุดท้ายพี่ก็นะเวลามาอยู่เห็นใช่ไหมอสุตโตจารุตเนี่ยอุบาระบีวาบ่เนาะจะมาจะมาเนี่ย